မင်္ဂလာပါကျွန်တော်ကြားပေါက်ပါကျွန်တော်ကသမီး2ယောက်ရဲ့အဖေဖြစ်ပါတယ်ပြီးတော့ကျွန်တော်ကအနီရောင်နဲ့အမဲရောင်ကိုကြိုက်ပါတယ်ကျွန်တော်နောက်တစ်ခုက interview ဖြစ်ရတာမကြိုက်ပါဘူး celebrity ဆိုပြီးတော့ default အရာဖြစ်ခဲ့ရတယ်ပေါ့နော်စိတ်ပြည့်စရာအကောင်းဆုံးဆိုလဲ celebrity ဖြစ်ရတဲ့အချက်ကစိတ်ပြည့်စရာအကောင်းဆုံးပဲကျွန်တော်ဖြစ်ချင်တာကျွန်တော် artist ဖြစ်ချင်တယ်ကျွန်တော် musician ဖြစ်ချင်တယ်ကျွန်တော်ဖတ်ပူတာလူတယောက်ခုနှစ်နှစ်ကြာရှိသမျှ cells တွေ molecule တွေအားလုံးကအသစ်ဖြစ်သွားတယ်လို့ပြောတယ်ဆိုတော့ပြီးခဲ့တဲ့ခုနှစ်နှစ်ကကျွန်တော်အခုကျွန်တော်မဖြစ်နိုင်ဘူးဆိုတော့အဲ့ဒါအကြီးဆုံးပြောင်းလဲချက်ပဲ expectation တွေညော့လာတယ်လူတွေစရာမျောလင့်လာတယ်နဲလာတယ်ပြီးရင်တိတ်တိတ်လေးစိတ်ကုန်တက်လာတယ်အဲ့ဒါနှစ်ကြာတဲ့အခါဖြစ်လာတဲ့စိတ်အခြေအနေပေါ့ကျွန်တော်ဖြစ်နေရတာကမကောင်းတာမကောင်းတဲ့အချက်ကကျွန်တော်အားနာရတယ်အားနာကျွန်တော်တငငချင်းနဲ့ကျွန်တော်အားနာမန်လို့တော့မခေါ်ကျွန်တော်အရင်အားနာတယ်လို့အားနာတာရေဘူးကအပြင်ကောင်းပါတယ်ဒါပေမဲ့အားမနာတဲ့လူတွေကိုအားတတော်နာပြတာတော့မကောင်းဘူးပေါ့နော်အဲ့ဒါကိုသိမ့်မကြိုက်ဘူးသူ့လိုလိုဖြစ်သွားတဲ့ကိစ္စတွေကိုပိုကြိုက်တယ်ဂျူတင်စီစဉ်နိုင်မှဖြစ်ရတဲ့ဟာထက်လို့ရုပ်တရက် on the spot ဖြစ်သွားတဲ့ဟာလေးတွေကစိုးရင်လည်းပိုစိုးတယ်ကောင်းရင်လည်းပိုကောင်းတယ် art ပေါ့အဲ့ဒါနဲ့ပတ်သက်တယ်တခုခုတီးနေရတခုခုရေးနေရတာနောက်တခုခုအစ်စ်လုံနေရတာအဲ့ဒါနေပြောစီအကောင်ဆုံးပေါ့ဟောရမယ်အစိတ်ပြောင်းလောက်တာရောအများကြီးပေါ့နော်အများကြီးတဲ့မှာတငယ်ချင်းနဲ့တောက်စားတာရောစကားပြောတာရောနောက်အခုနောက်ဆုံးညှိတာရောအဲကျွန်တော်တမီးအကြီးနဲ့ chest ထိုးတာပေါ့အဲ့ဒါမလို့စေရမ်းပြောပြောစီအကောင်ဆုံးမကြီးလာနဲ့လို့လူငယ်တိုင်းမနေလို့လူကြီးမလုံးနဲ့အဲ့ဒါပဲပြောချင်တယ်